ထိန်သိမ်းကကနေဒါနိုင်ငံသားမိုက်ကယ်ကိုဗရစ်ဟာနိုင်ငံတော်လိုအပ်ချက်တွေကိုခိုးယူခဲ့ကြောင်းနဲ့အဲဒီလိုအပ်ချက်တွေကိုတနိုင်ငံနဲ့သားမိုက်ကယ်စပါဗာထံကနေလွှဲပြောင်းရယူခဲ့တာဖြစ်တယ်လို့တရုတ်အစိုးရကစွပ်စွဲပြောဆိုလိုက်ပါတယ်။ဒါဟာကနေဒါနဲ့တရုတ်အစိုးရတို့အကြားဖြစ်ပေါ်နေတဲ့တင်းမာမှုတွေကိုမြင့်တက်စေဝယ်ရှိနေရလဲဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ၁ရက်နေ့ကကနေဒါအစိုးရဟာ Huawei နည်းပညာကုမ္ပဏီရဲ့ဗန်နာရေးအရာရှိချုပ်မန်ဝမ်ကျိုးကိုဗန်ကူဗာမြို့မှာဖမ်းဆီးခဲ့ပြီးမကြာခင်မှာပဲကနေဒါစီးပွားရေးလုပ်ငန်းရှင်စပါဗာနဲ့တန်တမန်ဟောင်းကိုဗရစ်တို့ကိုတရုတ်အစိုးရကထိန်းသိမ်းခဲ့တာဖြစ်ပါတယ်။တရုတ်အစိုးရကမန်ကိုပြန်လွှတ်ပေးဖို့အကြိမ်ကြိမ်တောင်းဆိုခဲ့သလိုသူမကိုပြစ်မှုကျူးလွန်ခဲ့တဲ့အမေရိကန်နိုင်ငံစီလွှဲပြောင်းမဲ့လုပ်ထုံးလုပ်နည်းတွေကိုခွင့်ပြုခဲ့တဲ့ကနေဒါအစိုးရကိုလည်းဒေါသတကြီးပြစ်တင်ဝေဖန်ထားပါတယ်။တရုတ်ကွန်မြူနစ်ပါတီရဲ့ဗဟိုနိုင်ငံရေးနဲ့ဥပဒေရေးရာကော်မရှင်ကကိုဗရစ်ဟာအများအားဖြင့်တာမန်ပတ်စပို့နဲ့ဘစ်ဇနက်ဗီဇာကိုအသုံးပြုပြီးတရုတ်နိုင်ငံထဲဝင်ရောက်ကတရုတ်နိုင်ငံရဲ့အရေးကြီးသတင်းတွေနဲ့ထောက်လန်းသတင်းတွေကိုနိုင်ငံထဲမှာရှိတဲ့အဆက်အသွယ်တူထံကနေခိုးယူစုံစမ်းနေရလို့ဆိုပါတယ်။စပါဗာဟာကိုဗရစ်ရဲ့အဓိကအဆက်အသွယ်ဖြစ်ပြီးအရေးကြီးသတင်းတွေပေးခဲ့တာဖြစ်တယ်လို့လည်းအဲ့ဒီကော်မရှင်ကပြောပါတယ်။အစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ International Crisis Group ICG အတွက်အလုပ်လုပ်ကင်နေတဲ့ COVID ဟာတရုတ်နိုင်ငံရဲ့ဥပဒေတွေကိုအကြီးအကျယ်ချိုးဖောက်ခဲ့တာကြောင့်တရုတ်နိုင်ငံအနေနဲ့တရားရေးဆိုင်ရာလုံထုံးလုံနည်းတွေကိုဆက်လက်ဆောင်ရွက်သွားမယ်လို့လည်းဆိုပါရယ်တရုတ်နိုင်ငံဟာတရားဥပဒေစိုးမိုးတဲ့နိုင်ငံတစ်ခုဖြစ်တဲ့အတွက်အမျိုးသားလုံခြုံရေးကိုအကြီးအကျယ်ထိခိုက်စေတဲ့ရာဇဝတ်မှုတွေကိုပြပြသားသားနှိမ်နင်းသွားမှာဖြစ်တယ်လို့လည်းအဲ့ဒီကော်မရှင်ကပြောဆိုခဲ့တယ်လို့သိရပါရယ်လက်တလုံးမှာတော့ကနေဒါနိုင်ငံသားရဲ့ဝင်ကြီးဌာနကအဲ့ဒါနဲ့ပတ်သက်ပြီးတုံ့ပြန်ပြောဆိုခြင်းမရှိသေးပဲ ICG ကတော့ခိုင်လုံမှုမရှိတဲ့အဲ့ဒီဆွဆွဲချက်တွေဟာတရားမျှတမှုမရှိဘူးလို့တုံ့ပြန်ပြောဆိုထားပါတယ်။